มาจ้าโรมิวเงี้ยแต่จะเชลี่ไล่ไปเอามาสูราริบาริวาสนาบาร์โรจะรอจ้าโรมิวมาเนี่ยใกล้เดลี่อะไรมิวมูยาลี่เนี่ยจะเชลี่ไล่สูไปเอามาเช่าเรายาสูอะไรวะเว้ยเขาไอ้การนี้ชอบเจ้าอะไรวะแล้วเราใส่ไฟว่ายน้ำมีเลียมาใช่มากูวาสนาบาร์เอที่สตรีมอลไลฟ์ฟอร์พี่เอาที่ลุงโยติ๊กต็อกก็พี่จ้าเราที่ว่าบ่เนาะเสียวเหวอบ่เนาะเอ้าสรญาติเราอกูที่ซีเนี่ยปะตะตาဆိုလို့ရှိရင်ညီမဒီ aesthetic เนี่ยปะตะตาလေးတွေကိုညီမတပွဲပြီးတပွဲပေါ့เนาะယူနေပါတယ်အပြင်ကနေပါပဲဟုတ်ก็บาร์เลยจ้ะ follower ก็ค่อนข้างเยอะเลยแล้วเราสูงมาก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 แล้วสรมาจ้าเนาะญาติมาไอ้โหลไปติดต่อซ่อมให้อ่ะนี่ภิญาติเนี่ยที่เกมไฮไลท์นี้ดิติดต่อมาละลาตินเนาะไอ้โหลไอ้โหลမျိုးว่ากูเนี่ยคินอย่างน้อยก็แฟนเยรู้ไม่ห่อดีวอกูเยไอ้โหลမျိုးคินเนี่ยดูคลีลีริอ่ะละลาอัดเดภิญาติตูเนี่ยดูซ่อมဖြစ်တယ်နောက်ไปจ้าတော့အမှမောင်နေရလဲ follower ရများလာတော့สรมาလောက်ပါလားဗောเนาะအခုไอ้โหล Mobile Legend stream ซ่อมရင်းနဲ့ stream လို့ရတယ်ဆိုတော့กูอ่ะซ่อมပဲซ่อมချင်တာတီးတော့တနေ့မှ2နာရီလောက်ပဲ stream မယ်ဆိုပြီးတော့มาအမှ stream stream ရနေ page ထောင်ပြီးတော့ stream နေအဲ့ကနေ follower လေးများလာရဲ့ဗောเนาะဟုတ်တက်တလုံးမောင်ရဲ့ကလေးလေးပဲလောက်มาပါ character life ကတော့ညီမတော့အခုငယ်တုန်းကတော့အကုန်လုံးချင်တယ်ဗောเนาะအကုန်လုံးချင်တယ်ဆိုတော့ညီမကဝါသနာပါတဲ့ဒီ streamer life ပေါ့ပြီးတော့ဒီလိုမျိုး TikTok ကောပြီးကြတော့ဒီဟိုဟာဗောเนาะဆရာဝင်ရောဗောเนาะဟုတ်အဲ့တော့ဆိုတော့ညီမကတော့အခုဒီซีเนี่ยปะตะตาဆိုလို့ရှိရင်ညီမဒီ aesthetic เนี่ยปะตะตาလေးတွေကိုညီမတပွဲပြီးတပွဲဗောเนาะယူနေပါတယ်အပြင်ကနေပါပဲဟုတ်အဲ့ဒါအပြင်ကိုအားတဲ့အချိန်မှာလဲ game လေးတွေကို live stream လွှင့်มาတယ်ဖြင့်ဟုတ်အားရင်လဲတော်တော်ဆောက်ပါတယ် You chocolate just how I like it promise I won't bite it I see you get excited when I put this tip inside ကျွန်တော်ဘုံလေးပြောကျွန်တော်ကအခုချိန်ကြီးကျွန်တော် game မစော်ဘူးဘာဖြစ်လို့ကျွန်တော် game မစော်တာလဲဆိုတော့ကျွန်တော်မျက်လုံးကျွန်တော်အများကြီးခိုင်းနေရရှိသေးလို့ไคดาจีนี้ซื้อรู้ဆိုပြီးတော့ကျွန်တော်ကြည့်ရချင်းနေပေါ့เนาะကျွန်တော်ခုချိန်นี้ကျွန်တော်เกมဆော့เกมဆော့လဲတော့ကျွန်တော်ဒီเกมเนี่ยပတ်သက်တာကျွန်တော်တော်တော်များမသိဘူးပေါ့เนาะမသိတော့ဒါညီမလေးကိုအားကြောင့်လို့တိတ်မကြည့်ပြဘူးပေါ့မကြည့်ပြဘူးမကြည့်ပြနေမှာဟုတ်တယ်အဲ့ဒါဒီဒီကဟိုပါပေါ့เนาะဇင်ဦးချိုကမ္ပဏီဖန်ရှင်လေးလေးရနေပြီးတော့ကျွန်တော်ကိုကြည့်ကြည့်ပါဆိုပြီးတော့ပို့ပေးလိုက်ကိုလည်းပို့ပြီဟောအော်ဟုတ်တယ်ဟာချောတယ်ရမ်းများရတော့အေးဟိုလေးอ่ะအဲ့သူ follower လည်းများတယ်လို့ချောတယ်လို့ချောတယ်ပြုံပါချောတယ်ဆိုတော့တဏသိနေမုံတော့ပြောပြတာသူ့ရဲ့မျက်နှာလေးပဲချောတယ်လို့ပြီးတော့သူစကားပြလာလေရတယ်လို့အားနေပဲလေးလို့ပြလိုက်တာငခေါ်လို့ရတယ်လို့အဲ့ဒါသူကပြောတယ်ဟိုတို့တဲ့အိုက်တင်ကတော့စကားပြောတတ်ခြင်းသူနောက်သာလိုက်လို့မဲ့လာပြောရလိမ့်မယ်လို့ပြောတယ်ပြောတဲ့အချိန်မှာဒီနေ့ကျွန်တော်အာမခံထားတဲ့အချိန်အဆင်ပြေတယ်နော်ဟုတ်ကဲ့ဟာညီမရဲ့ဟိုကောက်ယောက်ျားလေးဖန်လေးရဲ့အကြံပြုမှုလားသူကတော့ညီမကိုပေါ့နော်ညီမဆန်းဆန်းလေးဝစ်စီချင်းနေပြီးကြလို့ရှိရင်ညီမရဲ့ညီမအဲ့လိုမျိုးဟိုအေးဆေးဆေးလေးနေရဲ့ပုံစံမျိုးလေးသူတို့ပုံသဘောကြပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကိုယ်တိုင်ဟောတာကိုတိုးဆောင်ပေးဖို့လုပ်စီနေရှိတာအခွင့်အရေးရရင်တော့လုပ်ချင်ပါတယ်ရှင်မန္တလေးပြောမယ်ဆိုလို့ရှိရင်ညီမကဟိုအရင်လာဒီမှာလဲအဲ့လို project လေးရှိရဲဆိုတက်လာပေးမယ်အဲ့လို short video အနေနဲ့ကတော့နည်းနည်းပဲဟိုအတန်အထိတယုံဆောင်ဆရာမလို့ဘောเนาะဒါကြတော့အမူအရာရောအတန်နေရော character တွေရောအကုန်လုံးပါဆိုတော့ညီမရဲ့ဒီပထမဦးဆုံးဖြစ်တဲ့အတွက်ကြောင့်မလို့ဘောเนาะအခုလိုရုံကြည်စီနဲ့လန်ငါရဲ့စီယွန်းချိုကအကိုကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့သူကရဲတယ်ရဲတယ်ဆိုတော့တပင်းပုံစံမျိုးတော့ဟိုတင်တဲ့တန်းသူလုံရဲတယ်ပြီးတော့မဝေးဘူးအဲအဲ့ဒါကြောင့်မလို့နားမဝေးတဲ့အတွက်ကိုဖြစ်မှာပါဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ဒီလူတယောက်မှာအဓိကဝါသနာပိုင်းလှုပ်ချင်ကန်ကြီးစိမ့်နဲ့ရဲဖို့နဲ့နားမဝေးဖို့ပဲလေဒီလောက်ကအဲ့ဒါလေးတွေပြည့်စုံနေဆိုရင်သူကသူကြိုးစားရင်ဖြစ်မှာပါအောင်မြင်ပါကျွန်တော်လေးကတက်တက်ပူပူအောင်မြင်ပါကျေးဇူးပါဆုတောင်းပါကျွန်တော်လေးကိုစောင့်ကြည့်နေပရိသတ်တွေရောဈေးချိုးကနှိမ့်တော်ပြီးအားပေးကြပါဦးဒီရက်နေ့ဒီစက်ပေးပါဦး
အလုံးကျေးဇူးရှင်တွေကျွန်တော်တို့ဒီနေ့ကတော့ဟိုဇင်းဥယျာဉ်ကုမ္ပဏီကနေကျွန်တော်အနိုင်ခုံလေးတွေကိုကျွန်တော်ကြော်ညာလေးရိုက်တာဖြစ်ပါတယ်အဲ့ဒီကြော်ညာလေးမှာလည်းကျွန်တော်မိုးညိုရဲ့သွားနေကြပုံစံလေးအတိုင်းပဲကျွန်တော်ကကြော်ညာလေးတွေရိုက်ရင်ဖြောပြမှုလေးပါကတ်ကတ်ပြီးပါတဲ့အတွက်ကိုဒီနေ့လည်းကျွန်တော်ဖြောပြမှုလေးတစ်ခုနဲ့ဇင်းဥယျာဉ်ကုမ္ပဏီလေးတွေကိုကျွန်တော်ကြော်ညာရိုက်တာပါတယ်ထွက်လာရင်လည်းပဲအားပေးကြပါအောင်ဟုတ်ဟုတ်ပါတယ်ပြောရအောင်ဟုတ်အညီမဟိုကတော့အခုလိုမျိုးရုံကြည်ကြည်နဲ့လာပြီးငားတဲ့ဟိုဇင်းဥယျာဉ်အခုပထမဆုံးကျေးဇူးအများကြီးတင်ပါတယ်ရှင်ပြီးကြတော့ညီမနဲ့အတူတူပေါ့နော်ဒီ short video လေးကိုလက်ခံတဲ့ကုမ္ပဏီပေါ့နော်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ပြီးကြလို့ရှိရင်လည်းအခုဒီဗီဒီယိုလေးထွက်လာလို့ရှိရင်လည်းဒါညီမရဲ့ပထမအဦးဆုံး short video လို့မလို့အားပေးကြပါအောင်လို့ပြီးတော့ဒီအနေခုံနဲ့ပတ်သက်တိုင်းဆိုလို့ရှိရင်လည်းပစ္စည်း quality ကောင်းပြီးစီးနှုံးမှန်တဲ့ဇင်းဥချုံမှာအားပေးဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ရှင်